အားလုံးမင်္ဂလာပါရှင်ဒီဒီချိန်မှာတော့ကျမတို့ TKD Top ပရိသတ်ကြီးတို့မိကလင်းတစ်ခုမေးချင်ပါတယ်ကျမတို့ channel ကနေတင်ဆက်ပေးနေတဲ့ video တွေကြည့်ပြီးဘာတွေတိုးတက်ပြောင်းလဲလာခဲ့ကြပြီလဲဆိုတာပါပဲကျမတို့ channel မှာလူငယ်တွေအနေနဲ့သူတို့ရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်နိုင်ကြစေဖို့လမ်းမှန်ကိုရှောက်လန်းနိုင်ဖို့ပြဿနာတွေဖြေရှင်းရမှာအထောက်အကူဖြစ်စေဖို့ကျမတို့ရဲ့ video တွေကအင်အားတစ်ခုဖြစ်လာစေဖို့စားတဲ့ရည်ရွယ်ချက်ပေါင်းများစွာနဲ့ video တွေတင်ဆက်ပေးနေပြီမဲ့ကျမတို့ရဲ့ရည်ရွယ်ချက်တွေအထမြောက်ရလားသိချင်မိပါတယ်ပါလို့ဆို motivation video တွေကြည့်ရယ်အရန်ကိုအားတက်သွားတယ် motivate ဖြစ်သွားတယ်စုံဖြတ်ချက်တွေချတယ်ပြီးတော့မနှက်ဖြန်လဲရအောင်အဲ့ဒါတွေအကုန်လုံးကြက်ပြောင်းငှက်ပြောင်းဖြစ်သွားတာမျိုးရှိတတ်တယ်လीတကယ်လို့များသာတင်ပေးနေတဲ့ video တွေကိုကြည့်ပဲကြည့်ပြီးဒီတိုင်းနဲ့ပြီးသွားတာမျိုးဘာမှတိုးတက်သွားတာမျိုးလည်းမရှိဘူးပြောင်းလဲသွားတာလည်းမရှိဘူးဆိုရင်တော့တင်ဆက်ခဲ့လေသမျှတဲရဲရည်တို့ဖြစ်ရမှာပေါ့ဒါကြောင့်မို့ကျမတို့ channel ကနေတင်ပေးနေတဲ့ video တွေပဲဖြစ်ဖြစ်တခြားအပြင်စာပဲဖြစ်ဖြစ်ဖတ်ပြီးရဲ့အခါနားထောင်ပြီးရဲ့အခါတကယ်အတူရှိအောင်ဘယ်လိုအချက်လေးလုပ်ပေးသင့်လဲဆိုတာပြပြပေးချင်ပါတယ်။နံပါတ်၁ကိုဘဝနဲ့ကိုချိတ်ဆက်ပါ။စာတခုခုဖတ်ပြီးရင်ကိုဘဝနဲ့ဆက်ဆက်မှုပြန်လည်အဖြေရှာကြည့်ဖို့လိုအပ်ပါတယ်။ကိုယ့်ရဲ့ပြဿနာအဖားလဲ။ဒီစာကိုဖတ်ပြီးငါဘာတွေရသွားလဲ။ကိုဘဝကိုဘယ်လိုတက်ရောက်မှုရှိနိုင်မလဲ။ကိုဘာတွေပြောင်းလဲလို့ရနိုင်တယ်ဆိုတဲ့အချက်တွေကိုသေချာစဉ်းစားပြီးမှကိုဖတ်တဲ့အကြောင်းအရာနဲ့ကိုဘဝအတွက်အမှန်တကယ်အကျိုးရှိစေမယ့်သင်ခန်းစာတွေရရှိနိုင်မှာဖြစ်ပါတယ်။ဒါကြောင့်အမြဲတမ်းကိုဘဝနဲ့နှိုင်းယှဉ်ပြီးပြန်လည်လာတော့တတ်ပါ။ပြန်ချိတ်ဆက်ပါ။ဒါဆိုရင်ရေးထားတာတော့လွယ်တာပေါ့။တကယ်လက်တွေ့ရအဲ့လောက်လွယ်တာမှန်လို့ဆိုတဲ့စကားမျိုးတွေထွက်မလာတော့ပဲ။ကိုပြဿနာအတွက်လက်တွေ့ကြတဲ့အဖြေတွေထွက်လာပါလိမ့်မယ်။နံပါတ်1ဖတ်သမျှခေါင်းငိတ်လက်မခံပါနဲ့။ကျမတို့တွေကတခုခုဖတ်လိုက်ပြီးမှန်လိုက်တာကွက်တိပဲဆိုတာမျိုးမစင်စားပဲ။လွယ်လွယ်ပြောတတ်ကြပါတယ်အချက်နည်းနည်းလေးကိုက်ညီအောင်နဲ့ကိုဖတ်သမျှအရာအကုန်လုံးမျက်စိမိတ်ခေါင်းညီလို့မရပါဘူးဒီအရာတကယ်မှန်ရင်လားကိုအတွက်အသုံးဝင်လားဒါကိုဘယ်လိုအသုံးချနိုင်လဲဆိုတာကိုသေချာစဉ်းစားပါကိုအခြေအနေနဲ့အကန့်ညီဆုံးသောအဖြေတစ်ခုကိုယ်တိုင်မရွေးချယ်ရမှာဖြစ်တဲ့အတွက်ဖတ်ထားတာကိုသေချာစဉ်းစားသုံးသပ်ပြီးမှဘယ်လိုအသုံးချမယ်ဆိုတာကိုစုံဖြတ်မယ်ဆိုရင်တော့မှားရဲယူဆမိရပါတယ်မဖြစ်နိုင်တော့ပါဘူးနံပါတ်3သင်ခန်းစာတခုဖြစ်နေပါစေလက်တွေ့ရနေဘဝသင်ခန်းစာတွေကျမတို့ရနိုင်တယ်လို့စာပေအနေနဲ့အသိပညာဗဟုသုတနဲ့တခြားသင်ခန်းစာအများကြီးသင်ယူလို့ရပါတယ်ဒီတိုင်းစိတ်တက်ကြနေလို့ဒီစာကိုဖတ်လိုက်တယ်အားတက်သွားတဲ့ဆွေအောင်လို့လည်းဒီအရာတည်ငြိမ်မှာမဟုတ်ပါဘူးကျမတို့ရခဲ့တဲ့ဘဝသင်ခန်းစာတွေကိုလွယ်လွယ်မမေ့နိုင်ပဲအမြဲအမတ်ရနေတယ်လို့ကိုဖတ်တဲ့အရာကိုသိသွားတဲ့အရာကိုခံစားလိုက်ရတဲ့အရာတွေကိုလည်းကိုဘဝသင်ခန်းစာတခုဖြစ်အမှတ်ယူထားပြီးသင်ယူဖို့ကြိုးစားပါဒါမှဖတ်လိုက်တဲ့စာတွေအလဟတာမဖြစ်မှာပါနံပါတ်၄အသုံးချကြည့်ပါစာဖတ်ပြီးရင်ကိုဘဝမှာပြန်အသုံးချဖို့တော်တော်များများပြောဖို့ကြာပါလိမ့်မယ်ဒီစကားပဲပြန်ပြောရပါလိမ့်မယ်ဖတ်တာဖတ်ပြီးအသုံးချမှုမရှိရင်အဲ့ဒါဘာမှအသုံးမဝင်ပါဘူးဘလို့စာပဲဖတ်ဖက်ပြန်လဲသုံးသပ်မှုနဲ့လက်တွေ့အသုံးချမှုရှိမှဖတ်ရကြုံနဲ့တာဖြစ်ပါတယ်အဲ့လိုမဟုတ်ပဲဖတ်တယ်လေရဲတိုက်အိမ်ဆောက်တယ်စိတ်ကူးကြီးပဲရင်နေပြီတကယ်တမ်းကထိုင်မဲထိုင်နေရဆိုရင်ကိုဟာဘယ်တော့မှမတိုးတက်နိုင်ပဲဒီအခြေအနေဒီနေရာမှာပဲတည်ရှိနေပါဖြစ်လို့ဖတ်ထားတာတွေကိုလက်တွေ့အသုံးချကြဖို့အကြံပြုချင်ပါတယ်နော်နံပါတ်5မှတ်သားထားပါအရင်အဆိုရင်စာဖတ်ရင်ဒီတိုင်းဖတ်လိုက်တယ်ဘာမှမှတ်ထားတာမျိုးလည်းမရှိဘူးအဲ့တော့အရင်အားရတဲ့အကြောင်းအရာတွေအရင်ကြိုက်တဲ့စာသားတွေရှိပြီမယ်နည်းနည်းစာနဲ့ဘာမှမမှတ်မိတော့ဘူးကိုဘလို့သင်ခန်းစာတွေရှာခဲ့တယ်လဲပါရီတင်ယူခဲ့ရလဲဘလို့ဆုံးဖြတ်ချက်တွေချခဲ့ရလဲမသိတော့အဲ့တော့ဖတ်လေသမျှဘာမှအသုံးမဝင်တော့ဘူးပေါ့ယာယီလောင်းနဲ့ပဲပြီးသွားတယ်အခုနောက်ပိုင်းဒီလိုမဖြစ်ရတော့မှတ်စုစာကိုလေးတက်တက်ထားလိုက်တယ်ဘယ်စာကိုဖတ်မလဲပါရီတင်ယူရလဲဘလို့ပြန်အသုံးချမလဲအရေးကြီးတဲ့အချက်လေးတွေစာအုပ်ရဲ့အဓိကပြောချင်တဲ့အကြောင်းအရာတွေကိုမှတ်ထားလိုက်ပါအဲ့ဒါဆိုရင်ခဏခဏပြန်ဖတ်လို့ရတာမို့လွယ်လွယ်မေ့တော့ပါဘူးဒါကြောင့်ဒီနည်းလမ်းလေးကိုစမ်းကြည့်ပါတကယ်အသုံးဝင်ပါရဲ့နော်နံပါတ်6ကိုကိုကိုတတိပေးပါစာတခုခုဖတ်ပြီးပြောင်းလဲဖို့ဆုံးဖြတ်လိုက်ပြီမယ်အချိန်ကြာလာရင်ဖြစ်တတ်တာအဲ့ဒါကိုမေ့သွားပြီကိုယ့်ရဲ့အရင်အချိန်တိုင်းအရင်ပုံစံတိုင်းပဲပြန်နေဖြစ်သွားတာမျိုးပါအချိန်တွေဆိုတာအရင်ကိုပြောင်းလဲရခက်ခဲရတယ်မို့ကိုကိုကိုအငြင်းနဲ့တတိပေးနေမှုလို့ပါတယ်ကိုသွားခြင်းနဲ့ပန်းတိုင်း
กูจีแม่ทายจะพาเลยสุรากูกูกูเปลี่ยนตัดที่ปีนี้มาไม่ยิ่งไม่ใหญ่แม่กูแปลได้สิจะเต็มแม่แม่ช่างอะไรมาพี่ไปมาเฮ้ยเนาะฉันเล่นออกเปลี่ยนลายมีตัวกูฉันเลยกูรำมูที่จะเช่ากูรออัดทุกอยู่พี่ไปบ้าน้ำบักคนเนี่ยวิ่งยาบีบ้าสาวจะเอาทำมาหมดสาวบ้าจะคู่คู่แบบพี่เพื่อนพัลลัยเป็นปัญญาจะคู่คู่บาฮูตุดาจะคู่คู่ติงแกนซาจะคู่คู่อาเอ็งจะคู่คู่รอชาตัวไรบ้าไปทีนี้อามากูอยากตัวเองติงแกนซาทำมาหมดกูพัลลัยได้ยาบ่กูอันนี้อารมณ์ยูเรียวติงแกนซาทำมาหมดที่ยาวยาวกูวิ่งยาบีบ้ากูจะปูเสื้อเมียสีบ้าเลยปีรอหน้าอุ้งหน้าเพื่อนซื้อนี่ยังไงคะแต่ช้าอันนี้จะคู่แต่ช้าอาจารย์จะคู่เลยตียาละหมดปูบีอาจูชีสีบ้าเลยชาเล่เปลี่ยนเลยต้องชาจีนี่เล่นจะมีว่าไหมถ้าแกต้องเวลามาเวลาตีเฉยเนาะกูไรน่าเส้นจีไรบ้านเนาะอารมณ์เมย์สาวอีกย้ายเพย์ใส่อาจจะจ่อยเพราะว่ามันเลือดเปลี่ยนเลยต้องใช้อามีมือยานไหนจะมาสิเนาะ